ခုရှောင်းနေတာတော့ the view ကဘယ်နားမှာလဲဆိုတော့ပြင်ဦးလွင်အတက်နားမှာပေါ့နော်ဒါပေမဲ့ तू ပဲချမ်းမှာအစင်းပတ်သွားရင်တော့ပိုအဆင်ပြေတယ်။ तू ကတော့အဓိက coffee ဆိုင်ရှိမယ် hotel ရှိမယ်ပေါ့နော်။အခုတော့တဲလို့ရများတော့မပြောတတ်ဘူး။ဒါပေမဲ့ဒီဆိုင်က coffee လေးဆိုလဲတော်တော်မိုက်တယ်။ဈေးလည်းမစိုးဘူး။သူ့ရဲ့အပြင်အဆင်ကလည်းဟိုဘယ်လိုပြောမလဲ။သဘောကျစရာကောင်းတယ်ပေါ့နော်။သူ့ရဲ့ decoration တွေကအစား။ဒါပေမဲ့ဒီကို coffee တောက်တောက်မတောက်တောက်ဝင်လို့ရတယ်။ဒါပေမဲ့ဝင်ကြီးတစ်ထောင်ပေးရတယ်။ဒီထဲမှာတော့အခုကျွန်တော်အခုဒီဗီဒီယိုထဲမှာပြသားသလိုမျိုး dance CP ဓာတ်ပုံရိုက်တာမျိုးတွေဒါတော့ဆေးလို့တော့မရဘူးပေါ့နော်။နှစ်ယောက်ထိုင်ပြီးတော့အလှဓာတ်ပုံရိုက်မယ်။အနောက်မှာတက်တော်ချိုင်လားမသိဘူးဖြေတကုံကိုမြင်ရတယ်ပြီးတော့အောက်ဆင်းသွားလို့ရှိရင်လည်းအောက်မှာဓာတ်ပုံရိုက်ဆရာနေရာအများကြီးရှိတယ် view တွေရှိတယ်ပြောမယ်ဆိုရင်ပြင်ဦးလွင်မှာ Instagram ဖြစ်တဲ့နေရာလေးတစ်ခုပေါ့တချို့တော်တော်များများကလည်းဒီဟာကိုသိပြီးသားဖြစ်ပါလိမ့်မယ်